Okay, Ma Mingla Bakamya. Okay, Ma Daw Thet Thet Khine Bono. Pratama do jono di jana ga Ma Sia Wun Pwe Le Yad Hare. Si Bwa Yi Le Shwe Nan Daw Lobby Yen Aum Yen Ni Ba Hare. Agu So Le Forever Jam Bo. Pido Agu Jano Nao So Ne Ye Ji Dong Di Jana Agu Nai Ngay Yi Le Lo De Su Ro Le. Or Jano Di Ga Di Jana Di Nai Ngay Yi Jang Bono. Di Nai Ngay Yi Jang Ma Di Ene Di Ne Bata Bido O Asa Ne Sa Me Me So Yi Ma Ene Di Ma Pa Di Wun Pe Nwa Sa Wun Ge Le Me Di. ကျွန်မဟိုဟာပါရှင့်88တွန်းလေကျွန်မဟို68တက်ကတူတက်နေတဲ့အကြောင်းသူပေါ့နော်နောက်ဆုံးနေ့အပိုင်းကပေါ့အဲ့အချိန်မှာကျွန်မ88ခုနှစ်မှာအကြောင်းနေပိတ်တဲ့အချိန်မှာ88တကယ်အရေးခင်းကြီးမဖြစ်ခင်အကြောင်းကကြုံပိတ်ပါတယ်ရှင့်ဟိုပုံမော်အရေးခင်းလို့ပါလို့လေဒီအလိုက်ဒီမှာစကြတဲ့အခါကျတော့အကြောင်းပိတ်တော့ကျွန်မမဟုတ်မှပြန်ရောက်တယ်ပေါ့နော်မိပါတယ်နဲ့ပြန်ရောက်နေတဲ့အချိန်မှာနောက် 88ကတော့ကျွန်မမဟုတ်မှပဲကျွန်မပါခဲ့ပါတယ် NLD party machine ဒီပဲနဲ့ဒီចောင်းသားတွေနဲ့လူလူတွေနဲ့အဲ့လိုဆန္ဒပြပွဲတွေဟိုမြို့လဲ့လဲ့ပြီးဟိုပါပေါ့နော်ဆန္ဒပြတာတို့လို့နောက်ထိုင်တဲ့ပိတ်တို့လို့တချို့လဲအဆန်ငတ်ခံဆန္ဒပြတဲ့အထိလောက်ကြတာတွေရှိတယ်နောက်တစ်ခုကဟောပြောပွဲတွေရှိတယ်ပေါ့နော်အဲ့လိုနိုင်ငံကြီးဟောပြောပွဲတွေရှိပါတယ်ဆိုတော့ကျွန်တော်တို့ကအဲ့ထဲမှာပါဝင်ခဲ့ပါတယ်ပါကြောင့်ပါဝင်တာလဲဆိုလို့ရှိရင်ဟိုចောင
အဲ့ဒါဆိုတော့အဓိကတော့ကျွန်မအသက်20တက်နေပေါ့ရေချင်းအဲ့ဒါဆိုတော့အဓိကတော့ကျွန်မငယ်ဘဝပေါ့နော်ငယ်ဘဝအတွေ့အကြုံလေးကျွန်မရဲ့ဟိုမှတ်ညာထဲမှာကောင်းကောင်းကြီးကျွန်မဟိုတိတခခါစရွယ်တုံးဝိုင်းတိနေတာဗာလဲဆိုလို့ရှိရင်ဟိုကျွန်မတို့မိုးကုတ်မြို့ကကြတော့ဟိုမိုးကုတ်တမြို့လုံးဝအဒီ ဒီကြောက်တံပရမညာနဲ့ပတ်သက်ပြီးတော့မှဟိုတနည်းမဟုတ်တနည်းအလုပ်တွေလုပ်ကြတယ်ပေါ့နော်တချို့ကမိုင်းနင်းလုပ်ကြတယ်နော်တွင်းပေါ့နော်ဒီကြောက်တွင်းလုပ်ကြတယ်နော်တချို့ကကြဒီကြောက်ကတွင်းရထွက်တဲ့ကြောက်ရိုင်းတုံးကိုအယောင်းဝင်လုပ်တယ်လို့ရှိတယ်ပြီးဒီကြောက်ရိုင်းတုံးတွေဝယ်ပြီးတော့မှဟိုတွေးတယ်လို့ရှိတယ်နောက်ကြောက်တွေးယုံနေရှိတယ်ပေါ့နော်ပြီးလို့ရှင်ဒီကြောက်ဟိုတူတဲ့ကြော
ပွဲစားတွေရှိတယ်ပေါ့နော်ဆိုလို့ရှိရင်ကျမတို့တမျိုးလုံးကအဲ့လိုအလုပ်လုပ်ကြတယ်ပေါ့ဒါပေမဲ့ကျမ66ခုနှစ်မှာမွေးတယ်ပေါ့နော်မွေးတဲ့အချိန်မှာဟိုကျမတို့မိဘတွေပြောတယ်နော်ဟိုမဟုတ်မျိုးကတော့ဖြင့်အဆင်ပြေတယ်တော့ကြောက်တံပြရမြားတွေနဲ့ဒါကြောက်ကုန်တယ်တွေကြောက်နေပတ်သက်တဲ့ကြောက်တံပြရမြားနဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုတော့လေဟိုအဆင်ပြေကြတယ်ဆိုတာကတော့ကျမတို့အတ
Nale Gaza Yuai. No me will call me body. Oh, Tama boy in le Jama let me the loud Jama Bowen Jama Shide Luri go no bono. Now to Rudy see why you same a pijao. A same a pijao sura kuso po sura bono. I don't want same a pew sura loa kayana same a pew, lo saya kainsara same a pew. Not a kuaja or kuta telon lo la and loga. Oh, send it a coup yon dona ne. ยุคเนี่ยเตียมวนเนาะวูสุดแล้วปုံซันนี่ป่ะเนาะเตียมวนยามน่ะเวลานี่ผิดกုံเลยป่ะเนาะสรุปရှင်ชัดๆมีตาสุรายชัดๆเปียงหมดเลยไม่อยากอ่ะป่ะเนาะแล้วสรุปแล้วก็จะจม้าใส่แท้อ่ะบ่าวตีละตีละเลยสรุปရှင်เงินลีน้องอ่ะป่ะเนาะตีละน่ะโหสนิทตะคู่อ่ะโหต้ายตุปิดตาป่ะเนาะต้ายปิดตะคู่เนี่ยสนิทตะคู่อ่ะต้ายตุปิดตาเนี่ยดอกที่ปิดตุปิดตาเนี่ยบวาวเยเนาะที่อศีปิดจริงอศีไม่ปิดจริงสุดแล้ว ສົງພັດແຕ່ຢາຕະຄູບໍເນາະຕແກ່ກໍອຽຈີ້ປີ້ມາເນາະປ້ອງແລ້ວຫັ້ນແຄ່ແຕ່ຢາຕະຄູສໍລະເອົາເນາະຈັ່ງມາເງິນລົງໄວ້ຕີລະແດ່ບໍເນາະອັນລູຕີລະແດ່ອັດແຕກໍຊິດເສັດຊິດຍີຄິນຜິດເດົາໂຫຈັ່ງມາລູຊິດເສັດຊິດບໍ່ຜິດຄິນຈັ່ງມາລູປະສັນງວຍເຕັ້ງນາລະຊິເອົາງວຍດີເຕັ້ງຈາກແດ່ໃຈມາອັນລູເວ ဟိုပျောင်းမယ်ဆိုရင်တော့တတိုင်းပြည်လုံးပေါ့နော်တတိုင်းပြည်လုံးဒီမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီရဲ့ဒီဒီဒီစနစ်မှားတာကြောင့်မလို့ကျမတို့ရွေးချယ်ပြီးအသုံးပြုတဲ့စနစ်ကတိုင်းပြည်မှာမှားသွားတဲ့အခါကျတော့ဟိုတတိုင်းပြည်လုံးရဲ့စီးပွားရေးကိုဆွဲချလိုက်တယ်လို့ဖြစ်တယ်ပေါ့နော်အဲ့တော့ပြည်သူပိုင်းတိုင်းနာတွေရှိတယ်အစုံပေါ့နော်ဟိုခံစားရတာတွေအများကြီးရှိကြပါတယ်
Hello, Shijara Kajaro, Jama Saitama, the Sene Mambo, the Yiji, Luke Puesi de Puma, Sene de Ku, Mamma Gangana, Lona, and the Luke Puesi, and Gibato Tete, Senega of Mani Lucien, not the Luri yet, Luni Mubuari, Tokayo, the Tota Muriu, a hand darling, Nyai Shires, Rajama, and Nerua and Jama, Nale Gerebono. Hello, Nale Gere, Trajamu, Jama, Nasatane, Yapta Chema, and now she says she eat the Yakin Lepito. ကျမတို့လည်းတက်တက်ကြွကြွအကြောင်းသူအနေနဲ့ပါတယ်ပေါ့နော်ပါပြီးတော့မှနောက်ပိုင်းမှဟိုဟိုပါပေါ့နော်ဟိုနောက်ပိုင်းမှဟို ထန်းဆောင်ခဲ့ပေါ့နော်ထန်းဆောင်ခဲ့ပေမဲ့ကျမခုဟာကိုတီးလိုက်တယ်ပေါ့နော်အဲ့အချိန်မှာဟိုတတ်မရောလေးအာနာတင်းသွားတဲ့အချိန်မှာဟိုဒါဒီချက်ချင်းရုပ်တရက်ဘာမှဟိုပြောင်းလဲလို့ပြန်ပြောင်းလဲလို့မရဘူးဒါနောက်ထပ်စနစ်ဆိုးဟိုပေါ့နော်ဒီကျမတို့မလိုချင်တဲ့စနစ်ပေါ့နော်ကျမတို့မလိုချင်တဲ့စနစ်အောက်တစ်ခုကိုနောက်ပုံစံတစ်ခုနဲ့ရောက်သွားပြန်ပြီဆိုတာကျမနားလဲတယ်ပေါ့နားလဲတ
in Fari don't want to let the job train by Shane Pete, so gave him a daddy the Senate to cook down on a chima. Oh, Wabono, Trolley, oh, and when Gwenjama Pietari, she doare, she did a chima, tomorrow meet us of worry. Tomorrow meet us when hope, no, did the Muloma, she did the same a pizarro. Tomorrow bow. Jamaya Pawaya, Dambotaya, Palace of Pinya Yibono, Pinya Yu, Jama Yanta Mutavare, a Buffalo Lesser or Miva Somara, Le Badalo. Now go here, Bawa, Dwejong, and Bavare. Solution Jama Paolo Jen Le Solution, the Dinya Agent and Bawata Kujama D Townsend Nebono. Solution Jama Bawata Shalom, you, Lam, your BG like that, Jama, Jama Dinya Agent Nebuane, Jama Pinya Net, then we want Jamchen Nebo. Ejara Jama, oh, Sari let you Zavare, Josaro Jama. กันก้าวซอเว้โหสิทธิ์แตกตัวเลยเตยอะไรบ่เนาะโซลูชั่นเสียวันเตยบ่เนาะดิสิทธิ์ปัญญาออกตัดท่าได้สิทธิ์ปัญญาบ่อยากท่าได้เสียวันเตียวก็ไปคิดไปสนิทเอามาไปผิดๆดิหลุนาริเยจำมาอยู่เนาะจมารุจมารุหลุต้ายวันเยจำมาอยู่กูนี่ส่งชอบตาผิดแต่ด้วยจำรู้ได้ดิพระรามมาเต็งก็ได้ปัญญาผิดแต่ดิปัญญาเนี่ยโซลูชั่นเนาะตะตะลงมาดิเนี่ยเอจำแม้สุบิโอมาจมาตําโมท้าซอเน จำมาเสียแต่ก็ตัวเต็มอยู่มาMBBSพวกอยากเก็บอะไรอยากเก็บเราจำมาโอ้คนนั้นสกัดลิปยันเสร็จไหมโซลูชันเสร็จเสร็จมาจ้างไปเต้จ้างไปบีโร่จำมาลูกว่าบอกเรียนเนี่ยเราจ้างไปไปเลยใช่ไปไล่พ่นไล่ปอนน์สุสุบังเรียนเนี่ยเราจ้าไปเลยจ้าได้ใช่ไหมจำมาจ้างลิปธรรมะอุดมจ้างพ่นมีโซเร่ใช่ไหมจำมาลูกโมกุจำยูเนี่ยลงมาจำมาลูกจ้างนานีลากันสุบีขอไล่ไปเลย ขอไล่ไปแล้วมาเจ้าหน้าที่กองน้องบ่เนาะลาจ้าได้ใช่ไหมไอ้เทมาเลยโหเจ้าหน้าที่เรียนสกัดเปลี่ยวจ้าได้บ่เนาะอ๋อสกัดเปลี่ยวจ้าได้เทมาจำมาเลยเดียวป่าวบ่อ๋อลูกเปลี่ยวจ้าได้เทมาจำมามันมีแต่เราตัวบ่เนาะไอ้ใช่โน้ตเลยโอ้โหแคมรารีเลยชาเลยคอมพิวเตอร์เลยมาต้องจ้าได้บุสุดเลยข้าจ้าเราจำมาไอ้เรคคอร์ดมันชีรอว่าจำมาไอ้รู้ว่าเปลี่ยวเกล้าเราโหที่เจ้าหน้าที่ที่อยู่มาจำมาเปลี่ยนแต่เต้นเนี่ยส
ကျွန်တော်ကြားဖြတ်လေးသိကျင်တာဟိုပညာတတ်အောင်လုပ်မယ်ပေါ့နော်ပညာတတ်ပြီးတော့မှဟိုပြီးလို့ရှင့်ကိုဘွားကိုတီထောင်ပြီးတော့ခါကြတော့မှကျွန်မဟိုပါပေါ့ဟိုဒီစကစ်စနစ်ပြောင်းလာလို့လဲကျွန်မဟိုကြာရနေရနေပါဝင်ခြင်းနဲ့ဆိုပြီးတော့မှကျွန်မဒီလိုပဲစခဲ့တာပါဟုတ်ကဲ့အဲ့တော့ကျွန်တော်ကြားဖြတ်လေးသိကျင်တာဟိုပညာတတ်အောင်လုပ်မယ် ပညာရအရေးကြီးရလို့ပဲအမဒေါက်ရှောက်ပြောတယ်ပေါ့နော်အမဆရာဝန်ဘွဲ့ယူလိုက်ပြီးတော့ပညာတက်တော့ပြတာဒါပေမဲ့ဆရာဝန်အလုပ်မလုပ်ပဲဒီမိယူဖက်လာအလုပ်ကြောက်မြတ်ရနေတာနဲ့ပတ်သက်တဲ့အလုပ်ကိုလုပ်လိုက်တဲ့သဘောပေါ့အဲ့လိုမျိုးလားဟုတ်ပါပါရှင့်အဲ့ဒါကတော့လေကျမဒါမမျှော်လင့်ထားတဲ့ကျမရဲ့ကယ်ရီယာတစ်ခုပေါ့နော်ကျမလုပ်လိုက်တယ်အဲ့ဒါပါလဲဆိုလို့ရှင့်ကျမဟိုပေါ
ဟိုဘဝအတွေ့အကြုံညာမတူကြဘောနော်ကိုအောင်ကျော်ဝင်းတို့မိဘတွေအကြတော့ဟိုပဲမျိုးစုံလုပ်ပါတယ်ရှင်ပဲမျိုးစုံလုပ်တယ်နောက်ပဲခွဲဆက်တွေလုပ်တယ်ပဲလော်ဘူးတွေရှိတယ်အဲ့
ကျွန်တော်တို့ကတော့ဒီလိုပဲကုန်တယ်ဘွားနဲ့ပဲကြီးပွားတိုးတက်လာတဲ့ခါကျတော့ဒါကတော့စားတောက်ကုန်ဆိုတဲ့ခါကျတော့တရားဝင်ရောင်းလို့ဝယ်လို့ရတယ်ပေါ့နော်။ကြာပြီးတဲ့ခါကျတော့ဒီလုပ်ငန်းအနေနဲ့ကြီးပွားလာတဲ့အချိန်မှာဟိုဒီမိဘတွေကလည်းတော်ကြတယ်ပေါ့နော်။မိဘတွေကလည်းပြောမယ်ဆို entrepreneurship ရွေးချယ်ပြီးတော့မှဒီစိန်ရွှေရတနာဆိုင်ဖွင့်မယ်ပေါ့နော်ဒီရန်ကုန်ရဲ့တရုတ်တန်းမှာစိန်ရွှေရတနာဆိုင်ဖွင့်မယ်ဆိုပြီးတော့နာမည်ရွေးတာတွေပါရီအားစကိုအောင်ကျော်ဝင်းမဲ့လုပ်ခဲ့တာပါရှင့်အဲ့အချိန်မှာကျမတော်တော်လေးဟိုဘာပေါ့နော်တော်တော်လေးရှော့ရပါတယ်အဲကျမဟိုဒီလူလက်ချက်မြတ်နိုးပြီးအိမ်အောင်ဘက်ဖြစ်လဲရွေးချယ်ပြီးပြီနောက်မိဘတွေကလည်းစီစဉ်တာဟိုကိုလုတ်ချင်တာမဟုတ
ကျွန်တော်ကတော့ဒီနေ့ကျွန်တော်ကအမအဆရာဝန်ပွဲလေးဟိုဓမ္မပေါ်ရင်လဲကျွန်တော်စိတ်ထဲမှာမလုတ်ချင်တဲ့အလုပ်ကိုလုတ်ခဲ့ရတယ်လို့ပဲအဲကျွန်မကပေါ့နော်ကိုအောင်ကျော်ဝင်းရဲ့ဥဆောင်မှုနောက်မှာပဲကျွန်မလိုက်ခဲ့ပါတယ်ဆိုတော့အဲဟိုကျုံလို့ပြောမယ်ဆိုရင်တော့ရွှေနန်းတော်ဒီနေ့အောင်မြင်နေတာဘယ်သူကအဓိကလဲဆိုရင်တော့ကိုအောင်ကျော်ဝင်းရဲ့အဓိကပါရှင့်အဲသူ့မှာအဲ
a pillowshin to my canyon worriani piece of marriage. Worrias of letter care of Kamari. I met a sarumaro, a maruni out to low care video. Okay. A good ticket now by the chabrana or a man you dabono. Oh, I was in Jama, Longere, Jama Shwe Nan Daw, Satana, so goes a legu nigga town. A cousin, Nasatani baby do I bono. Nasatani baby do I at Chema. Jama, thou shalt go on your wind and thou shalt low low lana. A coachman, the town set down la maro. สนิทสนิทนอกไปบ่เนาะเสร็จต้องละมาတော့จม่าဒီဘက်လူမှုရေးကိုပို့လုပ်လာတယ်နိုင်ငံရေးကိုပို့စိတ်ဝင်စားလာတယ်ဘာဖြစ်လို့လဲဆိုတဲ့ခါကျတော့အဲ့ဒါလေးတစ်ခုတည်းတော့မဟုတ်ဘောเนาะจม่าတောက်ช่องတောက်ช่องมาကိုအောင်ကျော်ဝင်းเนี่ยအတူလက်တွဲအလုပ်လုပ်လာရင်းเนี่ยจม่าကိုဟာကိုဟိုဟာဘောเนาะ invest လုပ်လာတယ်အပရိတ်လုပ်လာတယ်ဆိုလို့ရှိရင်ကျမဒီဟိုတမိဖြစ်စင်တော့ကလည်းတမိကောင်းဖြစ်အောင်ကိုမိပါတွေစိတ်ချမ်းသာအောင်နေခဲ့တဲ့တမိဖြစ်တယ်တမိလိမ္မာဖြစ်အောင်ကျမနေခဲ့တယ်ချွေးမလိမ္မာဖြစ်အောင်နေခဲ့တယ်နောက်တစ်ခုကကျမအမျိုးသားပေါ့နော်ကျမအမျိုးသားရှေ့ရနေပြီးတော့မှဥဆောင်နေတဲ့အချိန်မှာကျမလည်းမောင်းတထမ်းပဲတရွက်ပေါ့နော်ဒါလူသားတယောက်ရဲ့အမျိုးသမီးတယောက်ရဲ့မိန်းမသားတယ
ပါဘူးကျမဘာဖြစ်ချင်လဲဆိုတာကျမစိတ်ထဲမှာထောက်လျှောက်ဟိုနေ့စဉ်နဲ့အမြကျမတတိယနေခဲ့တယ်ပေါ့เนาะကျမဘာဖြစ်ချင်တာလဲဆိုရင်ကျမပညာနဲ့အသက်မွေးချင်တယ်အဲ့ဒါကြောင့်မလို့ကျမဘာတွေလုပ်လဲဆိုလို့ရှိရင်ကျမဥမာထားပါတော့เนาะဟိုကျမစင်ကာပူသွားရတယ်စင်ကာပူမှာစိတ်သွားကူရင်းနဲ့တာသမီးယူရတယ်အဲ့လိုမျိုးအချိန်မှာကျမရဲ့အားလက်ချိန်တိုင်းကိုကျမပညာစည်းဝေးခြင်းနဲ့ပဲကျမအချ
ဟိုဒီသင်္ကန်းစာယူခြင်းနဲ့အတွေ့အကြုံယူခြင်းနဲ့သင်ကြားခြင်းနဲ့စိတ်နဲ့ကျွန်မကြည့်တာပေါ့နော်ကိုယ်အပန်းဖြေဖို့ထက်ဘာတွေကိုယ်အတွက်ဘူးတူတာရရနိုင်လဲတော့ဘာတွေကတော့ဖြင့်ဟိုကိုယ့်ရဲ့ဘဝမှာအတုံးချလို့ရှင်ယူပြီးအတုံးချလို့ရှင်ဒါကောင်းနိုင်လဲဆိုတာမျိုးလေးတွေသဘောမျိုးပါရှင့်ဆိုတော့အဲကျွန်မစင်ကာပူမှာ၄နှစ်လောက်ဟိုပါပေါ့နော်သွားလိုက်လာလိုက်ကျွန်မဈေးကွ
ပညာရေးကောင်းတဲ့အတွက်ကြောင့်မလို့ဟိုသူတို့တွေဟိုလုပ်ငန်းတွေအဆင်ပြေကြတဲ့အတွက်ကြောင့်မလို့သူတို့တွေရဲ့အတွေးခေါ်ရင်းမြင့်နေပေါ့နော်အစသဖြင့်ပေါ့နော်သူတို့ရဲ့ဟိုကျမ်းမာရေးခရူးဆိုင်ကြတဲ့ကုမိသားစုရဲ့ជីវတ်တုတ်တက်ရေးတွေမိသားစုဆိုင်ရာကိုယ့်ဝန်ကိုထမ်းဆောင်နိုင်နေဆိုတော့တတိုင်းပြည်လုံးတိုင်းတာနဲ့ဟိုတေးတော့တေးတယ်ပေါ့နော်ဒါပေမဲ့ဟိုမိသားစုဆိုင်ရာက
ကျမတို့ဟို
ပြီးလို့ရှင်စာအုပ်ဆိုင်သွားတယ်စာတွေအမီးဖတ်တယ်ပြီးလို့ရှင်ကိုတကယ်ကြိုက်နေတတ်တဲ့စာတွေကိုကျွန်မဟိုဝယ်လာပြီးတော့မှအိမ်မှာဖတ်တယ်ပေါ့နော်ဒီမှာရုပ်စွာအဆုံးကျွန်မကိုကိုညီနဲ့ဆိုရင်တောင်မှကျွန်မဒီစာဖတ်တာဖိုက်ကြီးထောက်ပြီးတော့မှနော်စပွဲနဲ့ဖိုင်းနဲ့ဝေးနေရပေါ့နော်ဘိုက်ကထောက်တော့စပွဲနဲ့ဝေးနေရတောင်မှကျွန်မအဲ့လိုတက်စ်ဘုတ်ကြီးတအုပ်လုံးကိုတစ
လူတိုင်းကို English စာဖတ်တတ်တဲ့လူတိုင်းနားလည်အောင်ပေါ့เนาะအဲ့လိုရေးထားတဲ့စာလေးဖြစ်ပါတယ်အဲ့အချိန်မှာကျွန်မဆုံးဖြတ်ချက်ခိုင်ခိုင်မာမာချလိုက်တာเนาะအဲ့အချိန်မှာကျွန်မ English စာတွေလည်းလိုက်စားတယ်ပြီးလို့ရှင်လည်းစင်ကာပူမှာအားနေနေနဲ့စိတ်ကူနေနေနဲ့ကျွန်မဘာလုပ်လဲဆိုလို့ရှင် TOEFL ဖြေဖို့လို့ဘာလို့ကိုယ့်အကူပြင်ဆင်နေပေါ့เนาะပြင်ဆင်ပြီးတဲ့ခါကျတော့ဟို TOEFL တွေဘာလဲကွန်ပျူတာနဲ့သွားဖြေကြည့်တယ်ပေါ့เนาะအဲ့လိုတွေကျွန်မမလုပ်ဘူးတဲ့အလုပ်တွေကျွန်မဟိုစိတ်ကူနေနေနဲ့ကျွန်မလုပ်ပါတယ် အဲ့လိုလုပ်ရင်တန်းလန်းနဲ့မှကျမအဲ့စာတွေဖတ်မိတဲ့အချိန်မှာဘာဆုံးဖြတ်ချက်ပိုင်ပိုင်နိုင်နိုင်ချသွားလဲဆိုရင်တာသမီမွေးပြီးလို့ပြန်လို့ရှိရင်ရန်ကုန်ရောက်တာနဲ့ကျမဒီ MBA ဘွဲ့ကိုကျမယူမယ်ပေါ့နော်ဟို MBA တက်မယ်ဆိုပြီးတော့မှကျမ1998ကသွားတယ်ပေါ့နော်သွားပြီးတော့မှသွားလိုက်လာလိုက်နဲ့ဟိုနေပြီးတဲ့အခါကျတော့ ပြီးလို့ရှင်ကျွန်မ2002ကျတော့ကျွန်မစိတ်ပိုင်းပြတ်လိုက်တယ်။တမီးလေးလည်းတယောက်ရပြီ။ထပ်ပြီးဒါသမီးယူဖို့ကျွန်မဆက်ပြီးတော့မှမထရိုက်တော့ဘူးပေါ့နော်။မကြိုးစားတော့ဘူး။ဟိုဆိုတော့ဟိုကျွန်မ2002မှာကျွန်မမှတ်မှတ်ရရ2000ဖေဖော်ဝါရီမှာကျွန်မပြန်ရောက်ပါတယ်ရှင်။ပြန်ရောက်တဲ့အချိန်မှာကျွန်မဒီတချံပြီးတာနဲ့ပေါ့နော်။ဧပြီလကုန်တော့မှမေလဆန်းလောက်မှာစာမွေးဝင်ပြေးပါတယ်။ဝင်ပြ
Dari, a daddy let a mamma she be, no, and I do tomorrow Josabi Pishing get a long and twitch only let she be. Dami Miro, Jama Sapa like that Saint Jama, Disarema, the Kego Wabono, Pinyada, Baba, Pishin Luyare, Tipinari, Management Pinari, Siman Kangwe, Siman Ocho Muli, Dari Bawa Lazura, Jama Tilayare Chema, Jama Singapuru and Pate Sarema, Tilayare Chema Jama, and be Josabi Jama Lobale. So everyone low Manesso sank in there, no, below she, Jama full time tetabo, no, Manesse and Nayan in Yanni Dome 90. A little delusion, Jama, sign of Punger, see anybody sick here, a little milk go to a lalo yawn, let's sign my sanity chagger, be the cool machine, a young wedding map yet on, no, Saturday, Jama, a little sanitary season get it, season every Dome 9 jump since in Jama sign of Lare, sign my top shop navy, Shenai Lama, Shenai Quelama sign thing, be your ma. Jama Sima singing in city, who young where he looked at one. A little low beer cajalo shin, Jama Shenai, Que, Lama, Nyazo, Pinkuna, Lama, Impian Yapare, Impian Yam, Yimucho, Upono, Kana Nabi, Nyaza, Banya Sabi, and Jama Sa Papare, who need and Sa Papare, not a little mutable, and Jama Tao Shao Lola, a rapi piano, and Jama Tao Matin, and I move one, or deep in ya, and I will walk, see, I won't think your red, Sakali to cool. Jama, the deep, not Jama, the Yayak I know, Lakana, Palais Solution. Time be Mato Tata, no time be Majiwa Machana, Mujer Seta Machija Lomho, Pinya Matacha Lupia, no Solution. Time be the cool Jiwa Tota, Lopo Lotre, Mujer Seta Coolin at Malone Labau, Jamara Mujer Seco, Chickane, Coco, Pinyani Town, Loame. No solution, go yet time wine, go yet datami, go yet one, no go yet nizaya, do it go no, Jamaro, or pinya down, lower mesure, a teacher mamma, she, no, she de cajaro, to meow my pinga, my coha go ye, low debo, no, Piro, Piro Jama, or a tojo biomeso, no, or Natau corn and Natau shema, Jama, and Singapore anti yuma, Jama's full scholarship, Najama, MBA, not at the Kaulo Bare, Nayan Fellows Program. Lobare, and I be all Jama who MIT Sloan School of Management, Majama, who International Management Program, Matuabi Tekeva, did it. And Teke Pira Kajaro, or Jama Pian Lare Kajaro, or the Lamps who let all love people, no, or Pavillo Lesoro, Mutale, Jama Paloche and Loche, the war to Barret, the Jama Loche and Aria Gaunari Pitta to a Jamlo.
MBA
ဒီထောင်တော့ရနိုင်တာပေါ့เนาะအဲဒါပေမဲ့ကျမတို့ကတော့ကိုယ်တိုင်လဲဥဆောင်တယ်เนาะကိုယ်တိုင်လဲပညာကိုလေ့လာပြီးတော့မှာ ပြီးလို့ရှင်ကိုပြဿနာတွေလည်းကိုအတိဆုံးဖြစ်တယ်ကိုအဖွဲ့အစည်းကြောင့်ကိုအဖွဲ့အစည်းရဲ့လူတွေရဲ့အကြောင်းကိုလုပ်ငန်းရဲ့တဘာဝအကြောင်းအတိဆုံးဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ်တိုင်လောက်တာဖြစ်တဲ့အတွက်ကိုဒါတော်တော်လေးကိုအနာနဲ့စေကြိုက်တယ်ပေါ့နော်ဆိုလို့ရှင်အခုနောက်ပိုင်းမှာတော့ကျွန်တော်တို့ကစနစ်ကိုပို့အားထားပါတယ်ရှင့်ဟုတ်ကဲ့ပါဟုတ်ပြီမှာအဲ့တော့လေးကျွန်တော
ဟုတ်ကဲ့ပါဟိုစနစ်ကရေးကြည့်တယ်ပေါ့เนาะဒါပေမဲ့စနစ်မဆခင်မှာအဲကျွန်မဟိုလိုလေးပေါ့เนาะဒီဥပမာလေးတစ်ခုပြောချင်တာတော့ဟိုဒီဖယားရှင်ကိုတော့မြတ်ကြီးပေါ့เนาะဆီလို့ရှင်ဖယားရှင်ကိုတော့မြတ်ကြီးอ่ะဖယားပွင့်ပြီဆိုတာနဲ့ဝိနည်းတွေอ่ะ 229 ဒီနေ့ချီကျန်ခဲ့တာဆိုဒီသာသနာကိုထိန်းထိန်းတာလဲဒီနှစ်ပေါင်း2600ကျော်ပြီဘာအဓိကသာသနာကိုစောင့်တာလဲဆိုဒီဝိနည်းကနေစောင့်တာပေါ့เนาะဆိုလို့ရှိရင်ကျွန်တော်တို့ကစီးပွားရေးအောင်မြင်တယ်လို့ပြောလို့ရှိရင်တော့နံပါတ်1ကအွန်ထရီပရနော်ရီယယ်ဖြစ်ရမယ်ပေါ့เนาะဒီစွန့်ဦးတီထွင်ရမယ်လှုပ်ချင်ကိုင်ငယ်စိတ်ရှိရမယ်ကံညာဝရိယပြည့်စုံရမယ်เนาะသူများနဲ့မတူတဲ့ဟိုတီထွင်ကြံစမှုတွေ
no? Solution the Aumi Yajin Jawi and Alaba. Time Aumi Moo set Tain Tabu Jaro, Seneca Lure, no? Two tapping a poesy gilali, Seneca Lure, Pipanish. And a jamulo, O Senesura, Yeti de Trejamulo, or who may go out or who NLD Ubajam when I lay, no? Solution Jama NLD Mowing Gilima, Jama Palo like the Lesra Lee Piovazi. So, the town the same, Jamaro, you got way look like that, no? Jamaro, the Ningaze. ด้วยมาปฐมอุซงเนาะโหเนาะจุยกอกเปิ้ลลงไล่แต่เฉยมาโหจม้าสိတ်แท้มาตลอดลีอาตัดตัวมาดาดิจม้ารู้ปิดดูลูรู้ฤโลจินเนี่ยอเปียงเล่บักกูโหลูลาไปปะเนาะอเปียงเล่บักกูตะเพียๆยောက်ลาไปสรเอาจม้ายงจีได้ด้วยจ้ามรู้ไอ้เฉยมาโหคุณน่ะเปียงมั้ยสู้กูอองจ่อวินปะเนาะกูอองจ่อวินอ่ะ 2017年年のロングアンネマでジャマロアコワレルリーレ Jama, D.C.N.O. D.D.Caro, C.Y.A. let down shall Lola, and Natan Senate to answer Jama, session in Love Shibi, no? C.Y.A. down shall Lola, let session in Love Shibi, and be a boil in a car yata BB, now International Management Program Lumu, let Jama take care BB, so D.D.Car, Ten Lucien, or PhD, Tearome, Dabi met D.P.H.D. let Jama D. Business Management Lumu, no? Business Administration Lumu, Jama, but that's no. No time yet, Pimbama, Nangai Sanity, Pianglerado, Barurial, Chila Lucian, Artes Yapilla, Kajaro, Jama, Dicaropian, Jama, PhD Lome, then we met Jama Public Management of Lome, no? Solution Jama, who attacked Alaya Lavi, not the Milia Legama, teenager Pietoli, the Sejo Tesoro, the Minkleys or Maine, who did Eva Bono, the Duru Bobo, not Lurebo. Solution, Pilosian, Jamaru Longani Lemiare, Jama Tata Longle, who the Local people, Pinari, Shasha, Nire Kajaro, Dita Kuan Jong Wing, Jang Temes, or Kuan Jong Wing Usapi Tene, Tabi met the chain Nemale, Tunyana and Safani, Jamale Ani Masuro, Jamale Sapachin Lides, or Jama online program of Jui Varache. Jui like that Chima, Jama Internet Malaysia, Chile Chima, Akudi, Doroli Gown Nebono, the online ma top school chitte, the American Suya Puene, America Puene Bono, the
the Walden University so that online program ကိုတွေ့ပါတယ်ဆိုတော့သူခေါင်းစဉ်ကတော့ကျွန်မဟို specialization နေနဲ့ကျွန်မ public management and leadership ဆိုပြီးတော့ကျွန်မယူလိုက်တယ်ပေါ့နော်ယူလိုက်တဲ့အချိန်မှာကျွန်မခုနပြောတဲ့ဟိုကျွန်မဝန်ထမ်း2ယောက်ကနေစပြီးတော့မှတဖြည်းဖြည်းအယောက်6ပါကျော်ဖြစ်တယ်ဒီလူတွေဥဆောင်လာရတယ်ပေါ့နော်ဥဆောင်လာတာဒီကျွန်မဒီ practical leader ပေါ့နော်ဒီလုပ်ငန်းခွင်မှာတကယ်ဥဆောင်လာတဲ့ဒီလက်တွေ့သမားပေါ့လက်တွေ့သမားနဲ့အခုကျတော့ကျွန်မ PhD ကို leadership နဲ့ public management ကိုယူလိုက်တဲ့အချိန်မှာကျွန်မလုပ်ခဲ့တဲ့အလုပ်တွေနဲ့အခုစာနဲ့ပြန်ဆက်မိသွားပြီးတော့မှပိုကောင်းအောင်လုပ်လာနိုင်တဲ့ဟိုဒီဥဆောင်မှုကောင်းတဲ့ဟိုခေါင်းဆောင်ကောင်းတယောက်ရဲ့ဟိုဒီဟိုပါเนาะဒီတည်တဲ့တည်တိုက်တာတွေလုပ်တင်လုပ်ထိုက်တာတွေကျွန်မဟိုပိုတည်လာပါတယ်ရှင်။နောက်ပြီးလို့ရှင်ဒီ public management ကိုလည်းယူလိုက်တဲ့အချိန်မှာကျွန်မခက်ခဲမယ်ဆိုတာသိပါတယ်။ဘာကြောင့်လဲဆိုလို့ရှင် PhD ဆိုတဲ့ဘွဲ့လူမျိုးကိုเนาะကျွန်မဟိုအခုမှစပြီးတော့မှpublic management အခုမှစတာပေါ့နော်များသောအားဖြင့် PhD လုပ်ကြတယ်ဆိုတာများသောအားဖြင့် bachelor တော့ကလည်းဒီအထူးပြုဘာသာရပ်ပဲ master တော့ကလည်းဒီအထူးပြုဘာသာရပ်ပဲပြီး PhD ကျတော့လည်းဒီအထူးပြုဘာသာရပ်ပဲဆိုလို့ရှိရင်သူကတစ်ဆင့်ချင်းတက်လာတဲ့အခါကျတော့ပိုလွယ်ကူတယ်ပေါ့နော်ကျွန်မအရင်တော့အရင်သိပါတယ်ဒီ political philosophy တွေ political science တွေပြီး public management တွေကျွန်မဒါတွေကိုသင်ကြားရတော့မယ်ဆိုလို့ရှိရင်ကျွန်မမှာ bachelor ဆိုတဲ့ဟိုဒီအခြေခံဘွယ်လည်းမရှိဘူးဘက်ချလာဘွယ်လည်းမရှိဘူးမာစတာဘွယ်လည်းမရှိဘဲနဲ့ကျွန်မ PhD ကနေဖြတ်တက်ရတယ်ဆိုတော့ကျွန်မအတွက်တော်တော်ခဲယဉ်းမယ်ဆိုတာကျွန်မသိပါတယ်သိပေမဲ့ကျွန်မအခုချိန်မှာတော့2012တုန်းကစတက်တာပေါ့နော်အခုချိန်ထိတက်နေရတော့မှဆိုတော့ကျွန်မကတော့3နှစ်ပြည့်သွားပြီအဲ3နှစ်အတွင်းမှာကျွန်မတင်စရာစာတွေတော့အကုန်ကုန်သွားပြီကျွန်မ course တွေတော့အကုန်ကုန်သွားပြီအခုချိန်မှာတော့ကျွန်မဟို capstone student ဆိုတာအဓိကတော့ဘာလဲဆိုရင်ဟိုစာတန်းရေးနေတဲ့ PhD ကျောင်းသူပေါ့နော်အဲကျမအဲ့ဒါကိုကျမလေ့လာလိုက်စားနေပါလေလေ့လာလိုက်စားနေတော့ကျမနိုင်ငံရေးလုပ်မယ်လို့အရင်တော့အရင်စိတ်ထဲမှာရှိပါတယ်လုပ်ချင်ခဲ့ပါတယ်အဲ့ဒါကြောင့်မလဲကိုယ့်အကူလဲ invest လုပ်ခဲ့တယ်နောက်ဟိုအမျိုးသားနဲ့တွဲပြီးတော့လဲလုပ်ဆရာရှိရလုပ်ခဲ့တယ်မိသားစုတာဝန်လဲကြည့်အောင်ကျမလုပ်ခဲ့တယ်အခုချိန်မှာတော့ကျမတကယ်လုပ်ချင်တာပေါ့နော်ဟိုငယ်လေးတုန်းကရင်ကျမဘဝပေးအသည့်နဲ့ကျမတကယ်လုပ်ချင်တာဘာလဲဆိုတိုင်းပြည်မှာစနစ်ကောင်းကိုတည်ထောင်ခြင်းလဲဆိုတော့အဲ့စနစ်ကောင်းတည်ထောင်ဖို့လို့အတွက်ကိုဟိုတူတယောက်တည်းနဲ့လည်းမရဘူးပေါ့နော်ဆိုတော့အခုကြည့်လိုက်တဲ့အခါကျတော့ဟိုမနေ့ကပဲဟိုအမေစုကပြောတယ်လေဟိုတတိပုဂ္ဂလနေမဲပေးတယ်ဆိုတာတတိပုဂ္ဂလဆိုတာအစိုးရမဖွဲ့နိုင်ဘူးဆိုတော့နိုင်ငံရေးနဲ့ကိုတတိပုဂ္ဂလအနေနဲ့သွားတာထိရောက်မှုနည်းပါတယ်ရှင်အဖွဲ့အစည်းနဲ့ team work နဲ့သွားရမှာပေါ့နော်သွားရမှာဆိုတဲ့အခါကျတော့ကျမကတော့ဟိုကျမယုံကြည်တဲ့ NLD ကိုကျမရွေးချယ်ပြီးဝင်တယ်ဒါငယ်တုန်းကယုံကြည်ခဲ့တယ်ပြီးလို့ရှိရင် NLD မှာလည်းတိကျတဲ့နိုင်ငံရေးမူဝါဒတွေရှိတယ်ဒီမူဝါဒတွေအတိုင်းပဲမဆုံးမနစ်လောက်သွားမယ်ဆိုတော့ယုံကြည်တဲ့အတွက်ကြောင့်မလို့ဒီနိုင်ငံရေးမူဝါဒတွေကိုယုံကြည်တဲ့အတွက်ကြောင့်မလို့ကျွန်မ NLD ကိုရွေးချယ်ပြီးတော့မှဒါဟိုဒီတမင်တက်တက်ရွေးချယ်စရာမလိုပါဘူးအရင်တော့ရင်ဟို NLD ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မဒါယုံကြည်တဲ့လမ်းစဉ်ကိုကျွန်မလိုက်တာဖြစ်ပါတယ်အဲ့တော့အမအနေနဲ့ဒီရွေးကောက်ပွဲပေါ်မှာဘယ်လိုမျှော်မှန်းတာလဲမသိဒီရွေးကောက်ပွဲရတော့လေရွေးကောက်ပွဲရတော့ဟိုဟိုကျွန်မတို့ဟိုနိုင်ငံတကာကလည်းစောင့်ကြည့်မယ်ပေါ့နော်ဒီပြီးလို့ရှိရင်ဒီနိုင်ငံတကာရဲ့ဟိုပေါ့ technical assistance တွေလည်းပေးထားတော့လေပေးထားတော့ကျွန်မနောက်တစ်ခါကျတော့ပြည်သူတွေရဲ့ no ကြမှုကလည်းအခုချိန်မှာ Facebook တွေနဲ့เนาะ internet email တွေနဲ့เนาะဟိုပေါ့เนาะကျွန်မတို့ Viber တို့စသဖြင့်ပေါ့เนาะဒီ IT နည်းပညာတွေလည်းဟိုများလာတယ်ပြီးလို့ရှိရင်ကျွန်မတို့ TV တို့ TV ဟိုပေါ့เนาะ TV တို့ဘာတို့အရင်တော့ဆိုရင်တော့ radio တို့ဘာတို့လောက်ပဲဟိုနေရလူတွေပေါ့နော်ဒီမြို့ပေါ်မဟုတ်တဲ့လူတွေကနားထောင်ရပဲမဲ့အခုချိန်မှာတော့ဆက်သွယ်ရေးကြီးကောင်းလာတဲ့ခါကျတော့ဟိုကျမတို့ပြည်သူလူတို့ရဲ့အသိပညာလဲနောက်တစ်ခါကျတော့ပြီးခဲ့တဲ့9နှစ်အတွင်းမှာလဲကျမတို့ media ကတိတ်ကိုပွင့်လန်းလာတဲ့အချိန်မှာပွင့်လင်းလာတဲ့အချိန်မှာဟိုလူတွေရဲ့အတွေးခေါ်တို့နော်ကျမတို့ပြည်သူလူတို့ရဲ့နိုင်ငံရေးအရာအသိဉာဏ်ပညာနဲ့နှိုးကြမှုတို့ဟာပို့ပြီးတော့မှကောင်းလာတဲ့အတွက်ကိုဟိုပါပေါ့နော်ကျမကတော့ဒီလွတ်လပ်ပြီးတရားမျှတမဲ့ရွေးကောက်ပွဲဖြစ်မယ်လို့တော့ကျမယုံကြည်ပါတယ်ရှင်ဟုတ်ကဲ့အမဒီစီးပွားရေးလောကမှာပေါ့နော်တော်တော်လေးကျွမ်းကျွမ်းကျင်ကျင်လည်းဖြစ်တယ် MBA လည်းပြီးထားတယ်ပေါ့နော်အခုလက်ရှိကလည်း PhD ကိုလည်း Public Management နဲ့ Leadership နဲ့တက်နေတယ်ဆိုတော့လေဒီနိုင်ငံရေးလောကမှာရောအမဘယ်နေရာနေဘယ်လိုမျိုးဝင်ပြိုင်နိုင်မယ်ပြီးတော့ဘယ်လိုမျိုးလုပ်မယ်လို့အမမှန်းထားရလေရှိလဲမသိဘူးအပြောပြလို့ရရင်ပြောပြပေးပါခင်ဗျဟုတ်ကဲ့ပါကျမကတော့အခု
ပထမလူတိုင်းလူတိုင်းပေါ့เนาะကျမတယောက်တည်းမဟုတ်ပါဘူးလူတိုင်းလူတိုင်းပထမစာမွေးအရင်ဝင်ဖြစ်ရမှာပေါ့เนาะဒါကျမတို့ပြည်သူကနေအမှတ်ပေးမှာပေါ့เนาะဒီလူကြိုက်တာလားမကြိုက်ဘူးလားပြည်သူကကျမတို့ဆုံးဖြတ်ပေးမှာပေါ့เนาะကျမတို့ဒီတဆင့်ချန်နေပါတယ်အဲ့ဒါပြီးတဲ့အချိန်ကျလို့ရှင်တကယ်လို့နိုင်ခဲ့သည့်ရှိတော့ကျမတို့လွတ်တော်တဲ့အရင်ရောက်မှာပေါ့เนาะလွတ်တော်တဲ့ရောက်တဲ့အချ
ပညာဘုဟုတုတာနေနဲ့ကျမတက်ကျွမ်းနားလေတဲ့ကျမဟိုပညာတွေနဲ့ကျမကိုစွမ်းကိုစွမ်းညာစွမ်းရှိသမျှကြာရနေရမှာကျမလုပ်ဖို့ဆုံးဖြတ်ထားပါတယ်ဟိုလိုရီမှန်းထားတာတော့ကျမဘာမှမရှိဟုတ်ကဲ့ပြီးတော့ဒါနောက်ဆုံးမိကုန်ပေါ့နော်အမားနဲ့တော့ဟိုတိုက်တော့မဆိုင်ပါဘူးဒါမဲ့ကျွန်တော်အမားရဲ့အထင်မြင်ယူဆချက်လေးကိုမေးချင်တာပေါ့ဟုတ်ကဲ့ပါအဲ့တော့ဒီအမား management ဘက်တွေ အရန်လုပ်တယ်ဆိုတော့လေပြင်ပဘက်ကအဖွဲ့အစည်းတွေဟိုအများစုပေါ့နော် management နဲ့ပတ်သက်ပြီးတော့စကန်လိုင်းနေသေးချာမရှိဘူးမပြတ်သားဘူးပေါ့နော်အောက်ဆောက်ဟိုအမပါတီဝင်မဟုတ်ပဲအမရဲ့တတိပုဂ္ဂလအမြင်လေးနဲ့အမနည်းနည်း management နဲ့ပတ်သက်ပြီးနည်းနည်းသုံးသပ်ပေးပါလားအမဟုတ်တတိပုဂ္ဂလအမြင်ဆိုရင်တော့ NLD ဆိုတဲ့ပါတီတစ်ခုကဒီမိုးရဲလီထဲမှာကြီးခဲ့ရတာပေါ့နော်ဥပမာ88တုန်းကချက်ချင်းဟိုပါပေါ့နော်ဟိုပါပေါ့ဟို89လောက်လို့ကျွန်မထင်တယ်လေ 88ကဩဂတ်လမှာဖြစ်ကြတဲ့ခါကျနှစ်ကုန်သွားပြီးတော့မှ88ကိုရဲကြတော့မှဒီနိုင်ငံတော်ညင်ညင်ဝတ်ပြပြရေးကတက်တာဆိုတော့လေအဲ့အထဲမှာမှဒီပါတီစုံဒီမိုကရေစီရွေးကောက်ပွဲလုပ်ပေးမယ်ဆိုပြီးပါတီတွေထောင်ခွင့်ပေးတာဆိုတော့အဲ့အချိန်ကျမှစထောင်တာပေါ့နော်ထောင်ပြီးတော့1996ကျတော့ရွေးကောက်ပွဲနိုင်ပြီးတဲ့နောက်ပိုင်းမှာလဲဒီနိုင်တဲ့အဖြေကိုနိုင်တဲ့ဆိုတဲ့ပြည်သူတွေကနိုင်ပေးထားတ
ဒီနေ့ကတော့ဟိုထောင်ထဲမှာအချိန်ကုန်သွားတဲ့လူတို့ထောင်ထဲမှာပဲကြဆုံးသွားတဲ့လူတွေနောက်စားသဖြင့်တချို့လဲဟိုဟိုပါပေါ့နော်ဒီဘယ်လိုပြောမလဲဟိုဒီဒီဟိုတင်းချောင်ရင်းနဲ့ပဲကိုတည်ငြိမ်တဲ့ဘဝတွေမရပဲနဲ့ဘဝပြတ်သွားတဲ့လူတွေလည်းအများကြီးရှိတယ်ပေါ့နော်တကယ်တမ်း NLD ကပြောမယ်ဆိုရင်တော့ NLD ရဲ့နိုင်ငံရေးမူဝါဒသဘောတရားကတော့ပြည်သူပေါ်မှာတစ္ဆာရှိရှိနဲ့ဒီမိုကရေစီပေါ်မှာတစ္ဆာရှိရှိနဲ့ဒီ29နှစ်လုံးဖြတ်တန်းခဲ့ပေမဲ့လည်းအဖွဲ့အစည်းအနေနဲ့တကယ်ရပ်တည်တာကတော့တကယ်ကိုနှုတ်နယ်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ NLD ကိုဝင်ကြတဲ့လူတွေကဘာအနေနဲ့အဓိကဝင်လဲဆိုရင်နံပါတ် 1 တိုင်းပြည်ကိုချစ်တဲ့စ
ဒါပေမဲ့ဟိုဒီပါတီရဲ့ institutionalization လို့ပြောလို့ရှင်တော့အချိန်တစ်ခုတော့ထပ်လိုပါသေးတယ်။ဘာသူကနှစ်နှစ်သားလောက်ပဲရှိသေးတာဆိုတော့လေဆိုတော့ဒါကတော့ဒါတဘာဝကြတဲ့ဟိုပါပေါ့နော်ဒီဖြစ်ရတယ်လို့ကျွန်မမြင်ပါတယ်။ဘယ်အဖွဲ့အစည်းမဆိုကောင်းအောင်လုပ်နိုင်လုပ်သွားလို့ရတယ်ဒါပေမဲ့အချိန်လိုတယ်ပြီးလို့ရှင်အရင်မြင့်တယ်လို့ပဲပေါ့နော်။ ဆိုလို့ရှိရင်နောက်တစ်ခုကကြတော့အခုချိန်မှာတော့လူရည်အဲ့လိုNLDကိုပြောနေကြပြီမဲ့အခုချိန်မှာကျွန်မလည်းNLDမှာ2014မှာပြန်ဝင်တယ်ပေါ့နော်ပါတီပြန်ဝင်တယ်ပြန်ဝင်တဲ့ချိန်မှာကျွန်မNLDထဲမှာကျွန်မNLDမှာငယ်တုန်းကလှုပ်တုန်းကတော့မိုးကုတ်မှာလှုပ်ခဲ့တယ်ပေါ့နော်အခုချိန်မှာရန်ကုန်မြို့မှာဝင်ရတဲ့အချိန်မှာကျွန်မမှာအတိအကျွမ်းနေပါတယ်NLD ထဲမှာအတိအကျွမ်းနေပါတယ်နေတဲ့နေတွေပေမဲ့အ
Facebook network in the Telaja at Chema. Chama don't like that or the Amma Lowney, but not the Kuzale Lowney, Emma. See, I won't elem yai pare. No, see, I won't need Emma, the Wabono, the guest specialist, GD Lem yai pare, Upama, or Doctor Tangwenulu, not Jamaru Sia Iriba, Doctor Sia I Wemia Irulu, not Jamaru Sia Iri, Tilu Lepadalu, not Pinya Iba Kachin, let Doctor Aunt Rulu, but not Pamau Kajo, young old Tecto Pamau Kajo to Lumu Palare. A pillow shin led that old Siawan Bono, Siawan who's a doctor on to our PhD Bono, Dilo PhD de Le Palare. A pillow shin le engineer de Lemiae Palare. Engineer Mama Awoodi, specialization mules on Nebono, engineer Emiae Palare. A pillow shin le Ubono, Uri Pinya Shinny, CY Pinya Shinny, Daddy Lemiae Palare. Not Kuajaro. Dilo was a tape and a boya bioma, the Longani, Lonely Jare. Lurie let me I pare, Pilosian, NGO, Varuma, Lolo Lare,
လူတွေလဲပါလာတဲ့ခါကျတော့ဟိုကျမတို့အဖွဲ့အစည်းတစ်ခုရဲ့အားသာချက်လို့ပြောလို့ရှင်ဒါNLD ရဲ့အားသာချက်တည်းမတူညီကြတဲ့မတူကွဲပြားတဲ့လူတွေစုပေါင်းထားတာဒါNLD ရဲ့အားသာချက်လို့ကျမယူဆပါတယ်အဲကျမှလူတွေကလူတိုင်းလူတိုင်းရဲ့အတွေ့အကြုံတွေဘဝတူတာတွေဟိုတို့ရဲ့အကြံဉာဏ်တွေမတူညီတာတွေကိုကျမတို့ကချပြပြီးတဲ့ခါကျတော့အဲထဲမှာမှအကောင်းဆုံးဆိုတဲ့ဖြစ်ကျမတို့ရှာလို့ ခွင့်ရရတယ်ပေါ့နော်ဆိုလို့ရှိရင်အချိန်တစ်ခုတော့ဟိုပါပေါ့နော်ဒီ NLD အနေနဲ့အချိန်တစ်ခုတော့ဟိုလုံလုံလောက်လောက်မရခဲ့ပေမဲ့လည်းဟိုအနယ်ဒီမှာဝင်ကြတဲ့ဒီခုကိုယ်စားလှယ်လောင်းတွေကိုကြည့်လိုက်လို့ရှိရင်တော့ကျွန်မဟိုအချမ်းမြင့်ပြောရင်တော့အားရပါတယ်ရှင့်ဟုတ်ကဲ့ပါဟုတ်ကဲ့အမကြီးကျွန်တော်နောက်ဆုံးအနေနဲ့သိချင်တာတစ်ခုကဒီလိုပေါ့နော်မိုင်းစတုန်းလေးအကြောင
ဒီနောက်ဆုံးတစ်ဖြတ်မှာအမဖြတ်ပြီးတော့ဆရာဝန်မလုပ်ဘူးစိတ်မကူဘောနော်စိတ်မကူပဲငယ်အခုအိမ်အောင်ကြတော့အမျိုးသားနဲ့အတူတူဒီစီးပွားရေးလုပ်တယ်အဲ့တော့အခုကြောက်မြရဲ့နာဆိုင်မှာဆိုလဲဟိုရန်ကုန်မှာမြန်မာပြည်မှာအကြီးဆုံးလို့ပြောလို့ရတယ်မိုင်းစုံလေးတစ်ဖြတ်ပေါ့အောက်ဆောင်တစ်ဖြတ်ဖြတ်ပြီးအခုဒီနောက်ဆုံးအမဒီနိုင်ငံရေးလောကတွေကိုခြေစုံပြစ်ဝင်ဖို့မိုင်းစုံန
ဒီနိုင်ငံကြီးလောကတွေဝင်မယ်ဆိုတဲ့အတွက်ပြင်ဆင်မှုတွေအတွေ့အကြုံတွေနည်းနည်းပြောပြပေးပါမှာ Okay, was a hojama, a jama leho di at least a shin pigasa bono. So Rojama, Boya, Tatan, Tawako, Toroli, Jodavi, a jamaro conda sang, honey, Tatan, Lupio, and Tatu, Tia, Jura, Jamaro, go no, so Rojama, Mamare, Jamang, Nerua, who di Jamia, and I looked at the Mitazu and E, Muipare, a beer of Jama, see, I won't pit it, bono. So Lucian, see, I won't pit it, is Jama, oh, see, I won't make, thou shalt looking ever. လုံးချင်းပြီးတော့မှအိမ်အောင်ချပြီးတဲ့အချိန်ကျတော့အိမ်အောင်ချပြီးတဲ့အချိန်မှာတော့ကျမဒီဒီကျမဆန္ဒမဟုတ်တော့လဲပဲကျွန်တော်ကျမဒီဒီရောင်နောက်စတုံးပါပြီးတော့မှဒီအမျိုးသားနဲ့အမျိုးသားရဲ့မိသားစုတွေမိအောင်မြောက်တဲ့လမ်းကိုကျမရှောက်ခဲ့တယ်ပေါ့နော်ရှောက်ခဲ့တဲ့အတွက်ကြောင့်မလို့ပထမပိုင်းလေးနှစ်လောက်တော့ကျမမှာနောင်တရမြားကြီးရတယ်ပေါ့နော်ကျမဆရာဝန်မလုပ်ရလေခြင်းဆိုတဲ့နောင်တရကျမမ
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတော
ကျမတို့အလုပ်ကင်ဖွင့်လန်းပေးခြင်းအဖြစ်တော့အလုပ်ခွင့်ထဲမှာတင်ကြားပြီးတော့မှအတွေ့အကြုံတွေရင့်ကျက်စေခြင်းအဖြစ်ကျမတို့လူတွေရဲ့တိုးတက်မှုလုပ်နေတယ်ဆိုတာကိုလည်းကျမကုဟာကိုဟိုပါပေါ့နော်ပြန်ပြီးသုံးသပ်မိရဲ့အချိန်မှာပီတိဖြစ်ပါတယ်ရှင့်နောက်တစ်ခုကပါလဲဆိုလို့ရှိရင်ကျမတို့ဒီအခွန်အခတွေစောင့်နေပေါ့နော်အစိုးရအခွန်နေပေးတယ်လို့ပါလို့ဆိုတာဒါလဲဒီအစိုးရအခွန်ကောက်
ဒီရေးဒီနော်စသဖြင့်ပေါ့နော်ဒါတွေအတွက်ကိုဟိုတုံးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒါဒါကျွန်မတိုင်းပြည်ကိုလည်းစီးပွားရေးလုပ်ငန်းလုပ်ရင်းနဲ့အကျိုးပြုတယ်လို့ကျွန်မဟိုတည်လာရတဲ့အချိန်မှာကျွန်မဟိုကျွန်မစီးပွားရေးဟိုဟာပေါ့နော်ဒီလုပ်ငန်းရှင်ဆိုတဲ့ဘဝကိုကျွန်မတော်တော်လေးဟိုအကုန်ယူပြီးတော့မှဟိုဒီပီတိဖြစ်တယ်ပေါ့နော်ဟိုဒီကိုကြီးပွားတာကိုချမ်းသာတာတက်ကိုကိ
ဒီကတော့ဒီအများအကျိုးလဲပါတယ်ဆိုတော့ကျမတို့ဝန်တိုင်ပေါ့နော်အဲပြီးတဲ့ခါကျတော့ဒါကျမရဲ့ငယ်ဘဝတုန်းကအတွေ့အကြုံရငယ်ဘဝတုန်းကအတွေ့အကြုံရကျမဘာဖြစ်လဲဆိုလို့ရှိရင်အများအကျိုးလှုပ်ချင်တဲ့စိတ်ရှိတယ်เนาะအများ
entrepreneurial spirit ဒီပေါ်အောင်ချမ်းသာအောင်ပြီးလို့ရှိရင်ဒီစုံဦးတီချွင်တာတွေเนาะဒါတွေလုတ်ဖို့လို့အတွက်ကိုဒီတရားမျှတဆိုရနေပေါ့เนาะဒီလမ်းမှန်ကမ်းမှန်နဲ့ကြီးပွားအောင်လုပ်နိုင်တဲ့အရေးချင်းတွေရှိတဲ့အပြင်ကိုအခုချိန်မှာတော့ MBA ဘွဲ့တွေလည်းရပြီးတော့ရသွားတဲ့အချိန်မှာကျွန်တော်တို့ကဘာလုပ်လိုက်လဲဆိုကျွန်တော်တို့စီးပွားရေးမှာဆက်ဆက်ရှင်ပလန်မှာရှင်ဆက်ဆက်ရှင်ပလန်ကတော့ဒီ top management ကိုအရင်တော့ကတော့ကိုအောင်ကျော်ဝင်းနဲ့ကျွန်မပဲရှိရတယ်အခုတော့ကျွန်တော်တို့ MBA တွေဆရာဝန်တွေเนาะဆရာဝန် MNHM မှာကျွန်တော်တို့ခန့်လိုက်ပြီးတဲ့ခါကျတော့ဒီတော့မန်နေဂျ်မန့်မှာကျွန်တော်တို့တင်းကိုကြီးအောင်လုပ်လိုက်ခြင်းအဖြစ်ဒီကိုအောင်ကျော်ဝင်းဦးဆောင်တဲ့တော့မန်နေဂျ်မန့်တင်းကြီးရတဲ့ဆိတ်ချလက်ချနဲ့ထားခဲ့လို့ရတယ်ပေါ့နော်ထားခဲ့လို့ရတယ်ပြီးတော့ကျွန်မရဲ့ဝန်ထမ်းနေရာလဲကျွန်တော်တို့ဆရာဝန်ထမ်းနေရာဝင်ပြီးရင်ထွက်ဖို့ခဲရင်ပါတယ်ကျွန်တော်တို့ဆရာဝန်ထမ်း
ဒီစီးပွားရေးဥတော်ဖြင့်စိတ်ချလက်ချထားခဲ့လို့ရတဲ့အတွက်ကိုကျွန်မတကယ်လှုပ်ချင်တဲ့အလုပ်ပေါ့နော်ခုနပြောမယ်ဆိုရင်လည်းအသက်အားဖြင့်လဲဟိုကြီးလာပြီတဝက်ကြိုးပြီးတော့မှဟိုဟိုဘာဖြစ်တဲ့အချိန်မှာကျွန်မတကယ်လှုပ်ချင်တဲ့အလုပ်ကိုကျွန်မလှုပ်ဖို့2000နဲ့ဆက်နှစ်လောက်ကနေစပြီးတော့မှကျွန်မဟိုထဲထဲဝင်ဝင်ပြင်ဆင်ခဲ့ပါတယ်ရှင် နော်ဒီကြားထဲမှာဘာတွေလုပ်ဖြစ်လဲဆိုကျွန်မစားနေတက်ပါတယ်စားတဲ့နာဆိုတာကတော့ကျွန်မဟိုကျွန်မတို့လူငယ်တွေပေါ့နော်လူငယ်တွေအခုခေတ်လူငယ်တွေကစနစ်ရဲ့သားကောင်ဖြစ်တယ်ပေါ့နော်စနစ်ကမကောင်းတော့ပညာရေးစနစ်မကောင်းတဲ့အတွက်ပညာကောင်းကောင်းမရကြဘူး နောက်သူတို့လေးတွေကဘယ်အချိန်မှပညာလူလာလဲဆိုရင်ဒီဘွဲတွေဘာတွေရပြီးတော့မှအလုတ်ခွင့်နဲ့ဝင်တဲ့အချိန်မှာအလုတ်ခွင့်ရပြဿနာတွေဖြေရှင်းရတော့မယ်ဆိုတဲ့အချိန်မှာသူတို့မှာမန်နေဂျ်မန့်နော်လေ့ဂျ်တွေမရှိဘူးဆိုတဲ့အခါကျတော့အဲ့အချိန်ကျမှဒီတင်တန်းတွေပြန်လာတက်ကြရတယ်ပေါ့နော်အလုတ်ကနေပြီးတော့မှစနေတနင်္ဂနွေလေးလိုမျိုးနော်ဝီကန်တင်တန်းတွေလာတက်ကြတဲ့အချိန်မှာကျမအဲ့လို
management นี่เต็งเลยป่ะเนาะปีโลชินแล้วจม้าดิอมโยตมีเต็งมาป่ะอมโยตมีเต็งก็จม้าณท่องณคู่เนี่ยตัวไอ้ซะဝင်น่ะป่ะณท่องณคู่เนี่ยตัวไอ้ซะဝင်ပြီးတော့တဖြည်းဖြည်းနဲ့ဟိုမြို့သမီးเต็งอ่ะပို့တဲ့အစည်းအဝေးတွေတွားတယ်နိုင်ငံတကာအစည်းအဝေးတွားတယ်ဆိုပြီးတော့တင်နန်းနေတွားတယ်ပေါ့เนาะစသဖြင့်ဟိုဆွေးနွေးပွဲတွေတွားတယ်ညီလာခံနေတွားတယ်အဲ့လိုတွားရင်းနဲ့ကျမတို့လည်းအတွေ့အကြုံတွေရတာ ยาลาပြီးတော့มาကျမတို့မျက်စိပွင့်လာတာကျမတို့အမျိုးသမီးတဲ့နေနဲ့အမျိုးသမီးတွေရဲ့ကြီးပွားထုတ်တက်ရေးကိုလှုပ်ဖို့လို့အတွက်ကိုဟိုဒါလူမှုရေးလုပ်ငန်းပေါ့เนาะအဲ့အချိန်မှာကျမတို့အခုချိန်မှာတော့ဒီမြန်မာနိုင်ငံ ကုန်သည်များနဲ့စက်မှုလုပ်ငန်းရှင်များတင်းကျုံမှာကျွန်မလက်တလောတော့တွဲဖက်ထွေတွေတွင်းရေးမှုသုံးဖြစ်ပါတယ်ဆိုတော့ကျွန်မတို့ကဒါပုဂ္ဂလိကခန္ဓာရဲ့ဟိုကိုစားပြုတဲ့အဖွဲ့အစည်းဖြစ်တယ်ဒီပုဂ္ဂလိကခန္ဓာကိုစားပြုပြီးတော့မှကျွန်မတို့အစိုးရဌာနတွေနဲ့ညှိနှိုင်းပြီးတော့မှဒီပုဂ္ဂလိကလုပ်ငန်းရှင်တွေပုဂ္ဂလိကလုပ်ငန်းတွေလုပ်တာကိန်းတာရှိတဲ့စီးပွားရေးဝန်ကျင်ကောင်းကြ
bank no lo pilo shin IFC ADB bo no sa thapin la ja de chein ma di di IFC ya ni pyo ma jama ro international finance corporation bo no da world bank group phit par de tu wa ni bi jama ro technical assistance pay de bo no pay pi de kha ja ro jama ro public private dialogue bo no ho di aso ya ne pauklika ghana cha saka pyo da bo no အဲ့ဒါလေးတွေကိုကျွန်တော်တို့ဒီ UMFCCI နေတဆင့်ကျွန်မထီထီရောက်ရောက်ပါဝင်ပြီးတော့မှကျွန်မဆောင်ရွက်ခဲ့တာလေကျွန်မရှိပါတယ်ရှင့်ဒါဒါတွေဒီကျွန်မနောက်ပိုင်းလှုပ်လာတာကျွန်မစီးပွားရေးကိုလည်းကြည့်တယ်လို့စီးပွားရေးကိုအချိန်ပြည့်မဟုတ်တော့ပဲနဲ့ကျွန်မလူမှုရေးလုပ်ငန်းတွေနောက်အများနဲ့ဆိုင်တဲ့လုပ်ငန်းတွေကျွန်မတဖြည်းဖြည်းကြည့်လာတယ်ပြီးလို့ရှင့်ကျွန်မတို့မန္တလေးစေတက်ကတူပေ
Myanmar Mitta Foundation so we detail ပြီးတော့မှကျွန်တော်တို့ mobile clinic တွေဖွင့်တယ်ပေါ့
mobile clinic တွေ ဖွင့် တော့ ဟို ဖွင့် ပြီး တော့ جماعه တို့ အာဟာရ ချို့ တဲ့ တာ တို့ လို စီး ချို့ တို့ သွေး တို့ လို လို ဒါ တွေ ကို جماعه တို့ ဟို ဟိုပါ ပေါ့ ဖော် ထုတ် ခဲ့ ပြီး တော့ မှ တို့ ဟို ပညာ ပေး ခဲ့ ပြီး တော့ ပြီး တော့ စေး တွေ လည်း ပေး ခဲ့ တယ် ဒါပေမဲ့ စီး ချို့ သွေး တို့ ဆို တာ ကတော့ ဒါ ရေရှည် ကို ਆ မှာ ဖြစ် တဲ့ အတွက် ကို နယ် မြေကန် ဆရာဝန် အနေ နဲ့ ဆက်လက် ကူတာ ပါ သွေး တို့ ဆို တာ ရှိ ပြီး စီး ချို့ ဆို တာ ရှိ ပြီး ပေါ့ နော် ဘယ်လို နေ ထိုင် စား တောင်း ရမလဲ တော့ တလ စာ စေး ပေး ခဲ့ တယ် ဒါပေမဲ့ ဒီ တလ နောက် ပိုင်း မှာ ပျောက် သွား မှာ မဟုတ် ဘူး နေမီကန် ဆရာဝန်နဲ့ ဆက်ပြပါ ဆိုပြီး စတဲ့ဖြင့် ပေါ့ နော် တော့ ကျမတို့ အထဲမှာ လည်း ဟို ဆရာဝန်ကြီး တွေ ခွဲစိတ် ဆရာဝန်ကြီး တွေ ပါတော့ ဒီ ခွဲ ရမယ် ပြု ရမယ် လူနာ တွေ ဆိုရင် တော့ ကျမတို့ ဒီ ရန်ကုန် စေးရုံကြီး တို့ လို နောက် ဟို မွတ်စလင် ဟို ပါ ပေါ့ နော် ဒီ အခမဲ့ စေးကုပ် ပေး တယ် လေ မွတ်စလင် စေးရုံ တို့ လို မျိုး မှာ ကျမတို့ ချိန် ပြီး တော့ မှာ ဒါ မတက် နိုင် တဲ့ လူ တွေ ဆိုတော့ လေ တခါလေ လဲ ခီးစိတ် တွေ ပါ ပေး ခဲ့ ပြီး တော့ မှာ ကျမတို့ ဒီ မှာ ခွဲစိတ် ကူတာ ပေး တာ တွေ ဒါ တငယ် ချင်း တွေ လောက် ပေး ပါ ရှင် ဆိုတော့ ဒါ တွေ က ကျမတို့ က လူမှု ရေး လုပ်ငန်း တွေ ပေါ့ နော် ဟုတ် ကဲ့ ပါ ပြီး လို့ ရှင် ဒီလို တန်တက် ချို့ တက် တဲ့ ကလေး တွေ တို့ လို နောက် တစ်ခု က ကြတော့ ဟို နယ် က ကလေး တွေ ဆို လို့ ရှင် ဒါ ဟို တောက် ရေ တန် တို့ ရေ တန် ရရှိ တာ ခဲ ရင် တာ ပေါ့ နော် ခဲရင် တဲ့ ခါကျ သူတို့ တပို ရေ တန် ရှင် မှု အတွက် လက် စေး ဖို့ နီး တို့ ဘာလို့ ပေါ့ နော် ကျမတို့ နောက် တစ်ခု က ကြတော့ ဒီ တန် ချ တာ တို့ ဟို နော် ចောင်း ဆို လို့ တចောင်း လုံး မှာ ရှိ ကလေး တွေ တန် ချ တာ တို့ ဘာလို့ ကျမတို့ ဟို must D1 ပေါ့ နော် အဲ့ အရာ မျိုး လေး တွေ ကျမတို့ လုပ် ပါ တယ် ရှင် အဲ့လို မျိုး တွေ အဲ့ဒါတွေကတော့ ကျမရဲ့ တောက်လျှောက် ပေါ့ နော် ဒါ လူမှု ရေး ပါဝင် ခဲ့ တာ တွေ ဖြစ် ပါတယ် ဒီလို ပါဝင် ခဲ့ တဲ့ အတွက် ကျမတို့ အသင်း အဖွဲ့ တွေ မှာ လုပ် တယ် ဟို တငယ် ချင်း တွေ နဲ့ စု ပေါင်း ပြီး လုပ် တဲ့ အခါ ကျတော့ ကျမတို့ team work ပေါ့ နော် team work ကျမတို့ လူ အများ နဲ့ အလုပ် လုပ် တတ် တာ တို့ နော် အများ နဲ့ ဟို အလုပ် ဖြစ် အောင် ဘယ်လို လုပ် ရ တယ်လဲ ဆို တာ တွေ ဒါ ကျမရဲ့ တင်ကန်းစာ ရ တာ ပေါ့ နော် ကျမ စီးပွား ရေး ကျမ ပညာ ရေး စီးပွား ရေး မှာ မဟုတ် ဘဲ ਨੇ ဒီ ပြင်ပ လူမှု ရေး ခန္ဓာ တွေ မှာ အလုပ် လုပ် တဲ့ ချိန် မှာ လူ တွေ ကို အချင်း ချင်း respect ပေး ပြီး တော့ မှ သူများရဲ့ အတန် နားထောင် ပြီး တော့ သူများရဲ့ စကား လည်း နားထောင် တတ် ပြီး တော့ မှ သူများရဲ့ ဘာ ကြောင့် ဒီလို တွေး လဲ ဆို တဲ့ ဒီလို ပေါ့ ဟို ပါ ပေါ့ နော် ဟို ကို ပဲ မှန် တယ် တို့ ကို ပြော တာ ဖြစ် ကို ဖြစ် ရ မယ် တို့ ဒါ မျိုး စိတ် တွေ မဟုတ် တော့ ဘဲ ਨੇ ဒီ အများ နဲ့ ပေါ့ နော် ဟို အလုပ် လုပ် တတ် တဲ့ စနစ် လေး တွေ အများ နဲ့ အလုပ် လုပ် တတ် တဲ့ အတွေ့အကြုံ တွေ ကျမ မှာ ရ ပြီး တော့ မှ အခုချိန်မှာတော့ جماعه မှာဟိုဒီနိုင်ငံရေးလောကထဲ ဝင်ဖို့ တကယ်ကိုအဆင်သင့်ဖြစ်တဲ့အချိန်ပေါ့နော် ဟိုထိထိရောက်ရောက်ပါဝင်ဖို့လို့အတွက်အဆင်သင့်ဖြစ်တဲ့အချိန်ဟိုဖြစ်နေပါလေရှင်ဟုတ်ကဲ့ပါ အခုလိုပြည့်ပြည့်စုံစုံဖြစ်ကြပြီးတော့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါ جماعه လည်း MMCT ဆိုကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါ